ဟုတ်ကဲ့ဘုရားလည်းအေးသေးဘူးလို့ရအောင်ရေးပေးတာပါဒီနေ့ကကျတော့ဘုရားများဆုံးပေါ့ဒီဘုရားကြီးအားလုံးအချုံးကြီးပဲဆိုတော့နှစ်ယောက်တော့မြေကုန်းနဲ့ပေါ်ထွက်တယ်ပေါ့အဲ့ဒါလေးအသက်ပဲဆိုမနေ့ဆိုရင်တော့ပေးကြီးဆက်ထားတော့မှာပါဟုတ်ကဲ့ဟိုကေပေါ်တယ်ကြာ